အားလုံးပဲမင်္ဂလာပါအခုဘဝစက်ခုံအစုံစုံအပိုင်းကိုလာထားအဘွားဆိုတဲ့အပိုင်းလေးကိုတင်ဆက်မှာဖြစ်ပါတယ်အဲ့ဒီလာထားအဘွားဆိုတဲ့အပိုင်းလေးကိုအထူးသဖြင့်အရွယ်ကောင်းတဲ့အိမ်တောင်တဲ့အမျိုးသမီးတွေ30 40 50လက်အရွယ်ကောင်းပဲအန်ဒီတို့ကျော်63ပြည့်အရွယ်လွန်သွားပြီအဲ့ဒီအရွယ်မ30 40 50အရွယ်ကောင်းနေပေါ့เนาะအထူးသဖြင့်အိမ်တောင်တဲ့အရွယ်ကောင်းနေဒီအန်တီပြောတဲ့အပိုင်းလေးကိုနားထောင်ပြီးနေအင်မတန်သင်ကန်းစာလည်းရမယ်ဘူးတုတ္တလည်းရမယ်လို့အတီယုံကြည်ပါတယ်။ကဲစမယ်နော်။အစပိုင်းကတော့အန်တီအသက်စီဖြိုးနဲ့အန်တီတို့ဦးတယ်ပတ်သက်တဲ့၃ရက်၃ပွင့်ဆိုင်ဇလန်းကတော့အဓိကပေါ့နော်။ဆိုတော့အန်တီအသက်ကလည်းအရွယ်ကောင်းအရွယ်ပေါ့နော်။အရွယ်ကောင်းအရွယ်လေးမှာအန်တီကညတဘက်တညမှာအဲ့ရပေါ်မှာလှဲနေတယ်ဟုတ်ဆောက်နေတာအန်တီအင်ပရချီရတဲ့ယောက်ျားကြီးကိုဆောက်နေတာဆောက်နေတော့အန်တီစိတ်ထဲမှာမလာမလာမလာနဲ့17 နာရီလောက်ကြတော့သူရောက်လာအန်တီကတော့မတိကြအောင်ဆောက်ပြီးသူ့ကိုကြည့်တာပေါ့နော်အဲ့ချီအောင်ဆောက်ပြီးကြည့်တာပေါ့သူကပျော်ပြီးဝင်လာတာပျော်ပြီးတော့အခန်းထဲကိုအန်တီအခန်းထဲကိုဝင်လာတာဂရင်းပေါ်မှာအန်တီကခါရဲသူ့ကိုမျိုးလုံးဖွင့်ပြီးကြီးလိုက်တဲ့အခါမှာအနမ်းမိုးတွေယွာတော့တာပဲတမီးရေတမီးတို့သားတို့ရေအနမ်းမိုးတွေယွာလာ။အော်ငါ့ချာငါ့မမွေးတွေပြေးလိုက်တာပြေးလိုက်တာဟာရှွှွှွှွှွှနဲ့ပြေးတာပေါ့။အာဒီကထူးဆန်းနေထူးဆန်းနေ something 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 ပေါ့နော်။ဘာဖြစ်လဲဆိုတော့သူ့အိမ်မှာရှိနေတဲ့အချိန်မှာအန်တီကိုအဲ့လိုမလုပ်ဘူးလေ။အဲအခုတော့နည်းနည်းလေးလဲတောက်လာတော့ထားလိုက်ပါတော့နည်းနည်းတောက်လာလို့ဒါပေမဲ့နည်းတောက်လာတယ်လည်းမဆိုင်ဘူးတခုခုကိုသူပျော်လာလို့သားအတီကိုအပျော်တွေဆက်ပေးတာပေါ့ဆိုတော့အတီကအတီမျက်လုံးပြူသွားတယ်တခုခုပဲဆိုပြီးအဲ့ဒီအချိန်မှာသူကအိမ်သားလေးဝင်သွားတယ်ညစ်သွားချိုးတယ်ညစ်သွားချိုးတဲ့မှာငါ့ကိုပေးလိုက်တဲ့အနမ်းမိုးတွေတခါမှတလုံးများတဲ့အနမ်းမိုးတွေမပေးဘူးအဲ့ချိန်မှာဘေးအနည်းရဲ့ဘေးနားမှာ तू မှားပြီးတော့တတိမှားပြီးတော့ तू ကတတိမေ့ပြီးတော့ပေါ့နော်ခါလေးကလေးတယ်လီဖုန်းလေးထားပစ်ခဲ့တာအတယ်လီဖုန်းကအသက်မီးလာအန်ဒီကတူတယ်လီဖုန်းကိုအသားလေး तू ကအထဲမှာရေချိုးနေတော့အန်ဒီတယ်လီဖုန်းကိုကြိုက်တာပေါ့ဟယ်လိုပြောပါဟယ်လိုဟယ်လိုဆိုတော့အမကဘာလုပ်လဲတဲ့အဲ့လိုမေးတာပေါ့နော်ဦးရှိလားတဲ့ဟာအန်ဒီတိလိုက်ပြီsomething ဆိုတော့ anti l တပီးရေလို့ anti ကအန်တီအရွယ်ပါလို့ဥရဲ့ညီမပါလို့ငါတမီးဘာကိစ္စရှိလို့လဲဆိုတော့ကမ္ဘာနေနေမြေကကျမမကျူပါတဲ့ကျမဟိုဒီဖုံးမှန်လေးပေးထားမယ်နော်တဲ့ဥကိုဖုံးဆက်ပေးကိုပြောပြီးပေါ့ပြောပြီးမှာပေါ့အန်တီရဲ့ဟိုအကိုပဲသူ့ရဲ့ညီမလေးပြောပြီးမှာပေါ့ဘာတွေပြောချင်သေးလဲမဟုတ်ဘူးတဲ့ဥဟာဒီနေ့ပန်းကုန်းတွေအများကြီးဆွတ်သွားတဲ့အတွက်ကျေးဇူးတင်စကားပြောချင်လို့နောက်ထပ်လည်းဥနဲ့တွေ့ချင်ပါသေးတယ်။အိုးစိတ်တာချစိတ်တာချပြောပြီးမယ်ပြောပြီးမယ်ဆိုပြီးတော့အဲ့လိုပြောပြီးတော့အဒီဖုံးချလိုက်တယ်။အဲ့အချိန်မှာသူကပြန်ထွက်လာပြီ။အဒီပြန်ထွက်လာတဲ့အချိန်မှာသူဟိုဘက်ကိုလှည့်နေတဲ့အချိန်မှာအဒီဖုံးကိုခိုးပြီးတော့ယူပြီးတော့ဖုံးကိုခိုးပြီးယူပြီးတော့တခါတည်းအခုပြေးစင်တာအေးဆင်းပြီးတော့ဆဆောကမတ်ကျူပြောသွားတဲ့ဖုန်းနံပါတ်ကလေးကိုအတရားနှိပ်လိုက်တာဖုန်းနံပါတ်ကလေးကိုနှိပ်လိုက်ပြီးစီဖြိုးစီဖြိုးကိုခေါ်လိုက်တာပေါ့တာကြီးစီဖြိုးလောင်းလောင်းလောင်းဆိုအဲ့ဒီအချိန်မှာစီဖြိုးက16စက္ကန့်လူမျိုးတန်ဖြစ်လာတဲ့အချိန်ပေါ့လူမျိုးတန်ကြီးပေါ့အတိုင်းကြီးကစီဖြိုးတန်လည်းနည်းနည်းအောချင်တယ်လေဆိုတော့လူမျိုးတန်ဖြစ်လာတဲ့ဆိုတော့ဒါငါသားနေအဖေအနေနဲ့ဒီမတ်ကျူဆိုတာဒီဖုန်းကိုဆက်ပေးပါသူအတည်းဖုံးနေလိုက်ပဲလေငါတင်ငါပငါတဆက်ဆက်ဆက်ဆော့သူကဥပါတဲ့ဆိုအတည်းကသဘောတွေကြပြီးလက်မတွေထောင်တာပေါ့ဥပါဆိုမကျူကိုခေါ်ပေးပါဆိုမကျူကဖုံးလာကြိုက်ပြီးတော့ဥ
ဘလူဖြစ်ပြီးတော့တန်ရောစင်ရှိတော့မှမသိတဲ့အကြောင်းတမီးကအခုမှဦးကိုတွေ့ပြီးတော့ဦးနဲ့တမီးကဘလူရေဆက်မှမသိတဲ့အကြောင်းတမီးရန်ကုန်ကိုလာတာနှစ်ရက်ပဲရှိတဲ့အကြောင်းသူ့အမေကဒေါက်တာနေဖြတ်နေတယ်သူ့ညီမမျက်စိကွဲနေတယ်စုံလိုက်တဲ့ပြောတာပြောတာမပြီးတော့သူ့ရဲ့မိသားစုပြဿနာတွေသူ့ရန်ကုန်ကိုဦးမရောက်ခါစားတော့ဦးလိုလူမျိုးလူတစ်မျိုးနဲ့မိတ်ဆွေဖြစ်ရတာအယောင်ပီတိဖြစ်တဲ့အကြောင်းနဲ့အစုံပြောလာတယ်ပြောရင်းပြောရင်းနဲ့သူ့အကြောင်းဟာတနာစရာကောင်းတာတွေသူလုတ်ပြောနေရလေဒါလုတ်ဆက်ကြည့်လေအဲ့တော့စီဖြူကကင်ရင်တဲ့စီဖြူတော်တော့ဖုံးချလိုက်တော့တော်တော့အဲ့လိုပြောနေတယ်မှာစီဖြူကမင်းရဲ့တနာလိုက်တာတဲ့ဟုတ်ဖက်ပိတ်ပြီးတော့တနာဖို့ကောင်းတယ်မင်းရဲ့တဲ့တဆက်နားထောင်ခြင်းနဲ့တဲ့အရင်တနာဖို့ကောင်းတာပဲဆိုပြီးတော့မြည်ပေါ့ပေါ့ကြာရောစီဖြိုးကစီဖြိုးကမြည်ရလွယ်တယ်ဒီအဲ့ကလေးကဆိုမြည်ပေါ့ပေါ့ပေါ့ကြာရောထိုးလည်းလှို့သူကလည်းလှို့ဆိုမြည်လည်းလှို့ဒီကလည်းအစကားလည်းလှို့ဆိုအတီးဩယောက်ျားတော့အပါခံရမယ်သားတော့အပါမခံနိုင်ဘူးဆိုပြီးတော့ဟဲ့ငါပြောမယ်ခြားခြားခြားဆိုပြီးတော့ငါအပြက်ပြောနေတယ်နော်နေ့ကဒါအလိန်စင်ကြီးဆိုပြီးတော့ဟုတ်အပြန်လှုပ်ပြီးတော့ပိတ်လိုက်ရတဲ့ဘဝပေါ့နော်ရောက်သွားအဲ့တော့အကုံလူကိုပြောချင်တာအထူးသဖြင့်အိမ်တောင်တဲ့အရွယ်ကောင်းတွေကိုပြောချင်တာတော့အာဘွားတွေများများပေးခဲ့တော့ဥပမာပိုပြီးနှွေးထွေးပြီးချစ်ကြချစ်ချောင်ဆောင်လိုက်ရင်တတိထားမယ်ဘာဖြစ်ဆိုတော့အဲ့ဒီရဲ့နောက်ွယ်မှာတခုခုစမ်းသိနေရအများကြီးပေါ်လာမယ်ဇက်တိုက်ဆိုကူဆိုရင်အတိယောက်ျားအတိကိုအဘွားလည်းမပေးတော့ဘူးဘာမှလည်းမဘာဖြစ်တော့ဘူးအဲဒီတိုင်းနေပဲနေတော့အတိပို့ပြောတယ်အဘွားပေးမအောင်ကြောက်တာလေအဘွားပွေးတိုင်းပြက်တနာတွေကပေါ်လာမှာလေအဲ့တော့အဘွားလည်းမပေးဘူးအဲဖခင်ကမှတရားထိုင်နေအဲပြီးရင်လိုရာလေးပြောတယ်ပြောဘာမှတိတိတတိုင်လည်းမရှိတော့ဘူးဆိုတော့သူဒီဘာမှမလုပ်တော့ပေါ့အဲ့တော့ဘာဘူးတုဒရရလဲအရွယ်ကောင်းတမီးတို့တမီးတို့တွေတမီးတွေကိုပြောမယ်နော်တမီးတွေအာဘွားများများပြီးရင်ပို့ပြီးတွေးထွေရင်တတိထားကဲအားလုံးပဲပြောရှင်းမထင်ပါနဲ့ကျေးဇူးတင်ပါတယ်